ပရိသတ်များအားလုံးမင်္ဂလာပါရှင်။အခုတခါတင်ဆက်ပေးမှာကတော့ပကံခေတ်ကနိုင်ငံရေးမှာယဟန်တန်ငါကိုခူတော်လုပ်ခဲ့ကြပြီးအကိုဖြစ်သူအဖဖြစ်သူတို့ကိုလောက်ကျန်တပ်ဖြတ်ခဲ့တဲ့အာနာရှင်ဘုရင်တော်အကြောင်းပဲဖြစ်ပါတယ်။အာနာရှင်တွေဟာမိမိအာနာကိုထိပါလာခဲ့ရင်ယဟန်တန်ငါတွေနဲ့အမျိုးဘာသာသာသနာစားတဲ့အရာတွေကိုခူတော်လုပ်လက်နက်အဖြစ်အသုံးချပြီးသူတို့အာနာတီမြဲအောင်တိဆောက်တတ်ကြကြောင်းကိုပကံခစ်မာတော်တွေ့ရှိရပါတယ်။ဒါပေမဲ့ပကံခစ်ကယဟန်တန်ငါတွေဟာအကျင့်တီလာနဲ့ညံရီပိုင်းမှာထက်မြက်ခဲ့ကြတာကြောင့်နေရပြောင်းမှာအကိုအွယ်မခံရတော့မှကိုမကြောက်ကြပဲအမှန်တိုင်းထောက်ပြပြောဆိုပြီးတိုင်းပြည်ကနေထွက်သွားခဲ့ကြတာပါ။အဲ့ဒီဘရင်ကဖခင်အလောင်းစီသူမင်းနဲ့သူ့ရဲ့အကိုမင်းရှင်စောတို့ကိုလောက်ကြံပြီးမင်းပြုတ်ခဲ့တဲ့နရတ်သူမဲမဲဖြစ်ပါတယ်။ဒီလောက်ဆိုးသွမ်းခဲ့တဲ့ဘရင်ကိုပြည်သူတွေကလည်းမုန်းတီးခဲ့ကြပါတယ်။ AD 1902ခုနှစ်ဗကံပြည့်ရှင်အလောင်းစီသူမဲမှာမင်းရှင်စောနဲ့နရတ်သူဆိုပြီးသားတော်နှစ်ပါးရှိပါတယ်။မင်းရှင်စောကမိဖုရားကောင်ကြီးရဲ့သားတော်ဖြစ်ပြီးနရတ်သူကမထင်မရှားမိဖုရားငယ်လေးတဦးရဲ့သားတော်ပါ။အကြောင်းတစ်ခုကြောင့်မိဖုရားကောင်ကြီးရဲ့သားတော်မင်းရှင်စောကအိမ်ရှိအရာမဆက်ခံခဲ့ရပဲမင်းကြီးရဲ့အမျက်တော်တင့်ခံရတာကြောင့်နင်းနှင်တန်ပေးခံခဲ့ရပါတယ်အလောင်းစီသူမင်းကြီးတတ်တော်ကြီးလာလို့နာမကျန်းဖြစ်တဲ့အခါကြံ့ရင်ခဲ့တဲ့နရသူမင်းသားကိုပဲတိုင်းရေးပြည်ရာကိစ္စတွေဆောင်ရွက်စေပါတယ်တတ်တော်ရတော်ရှိတဲ့အလောင်းစီသူမင်းကြီးနာမကျန်းဖြစ်လာပြီးတတိလက်နေချိန်မှာဘရင်ဖြစ်ဖို့မဆောင်နိုင်တော့တဲ့နရသူကခမဲတော်ကိုနန်းချပြီးရွှေကူကြီးဖျားစီပို့ထားလိုက်ပါတယ်။မင်းကြီးသတိပြန်လဲလာတဲ့အခါမှာတော့နရတ်သူကသူ့ကိုပြစ်ဒဏ်ပေးမှစိုးရိမ်ပြီးအလောင်းစီသူမင်းကိုခေါင်းနဲ့ဖိတက်လိုက်ပါတော့တယ်။ AD 1168ခုနှစ်နှစ်ရွာဆန်းတဲ့အချိန်မှာအလောင်းစီသူမင်းဟာတတ်တော်102ရှိနေပါပြီ။ခမဲတော်ကိုလှုပ်ကြံပြီးနရတ်သူဘရင်လုံးနေတာကိုနေနှင်းခနာရတဲ့သားတော်ကြီးမင်းရှင်စောကကြားတော့ဒေါသတကြီးနဲ့ပကံကိုစစ်ချီလာပါတော့တယ်။နရတ်သူလည်းအကိုဖြစ်သူကိုကြောက်လန့်တာကြောင့်သာသနာပိုင်ပန့်တကူမထေစီကိုချင်းကပ်ပါတယ်။ပန့်တကူမထေဆိုတာအနောယထာမင်းလက်ထက်ကရှင်အရဟံရဲ့နေရာကိုဆက်ခံခဲ့တဲ့မထေတစ်ပါးဖြစ်ပြီးပကံတပြည်လုံးကကိုးကွယ်စည်းကပ်ကြတဲ့ယဟန်တစ်ပါးပါ။နောင်တော်မင်းရှင်စောကိုစစ်တီအလုံးရင်းနဲ့လာမဲ့အစားတူးတဲ့အရောက်လာရင်နန်းတင်ပေးပါမယ်လို့နရတူကကတိပေးပါတယ်။သူ့ရဲ့စကားကိုလည်းယုံကြည်ရတဲ့ပန့်တကူမထေကိုလည်းမင်းရှင်စောစီသွားရောက်ပြီးအကျိုးအကြောင်းပြောပြပြီးနန်းတော်ကိုခေါ်ဆောင်လာခဲ့ပါတယ်။မင်းရှင်စောရောက်တော့နရတူကကတိအတိုင်းနန်းတင်ပေးပါတယ်။ဘရင်ဖြစ်ပြီးတရက်တောင်မှမကြားလိုက်ပါဘူး။နရတူရဲ့အကြံနဲ့အစာမှအစိတ်ခတ်ခံရပြီးနှရွာဆန်းသွားပါတယ်။ပန့်တကူမထေလဲနရတ်သူကိုအပြစ်တင်ပြီးပကံမမနေတော့ပဲတီဟိုကိုပြန်ကြွသွားပါတယ်။အာနာရှင်တွေဟာယဟန်တန်ဃာတွေကိုနိုင်ငံရေးမှာခူရုံးလုတ်တတ်တာဟာအခုခေတ်မှမဟုတ်ပဲရှေးကတည်းကလုတ်တတ်ကြတာဖြစ်ကြောင်းဒီသမိုင်းသင်ငန်းစာအရာသိရပါတယ်။ယနေ့ခေတ်နဲ့မတူတာကပန့်တကူမထေကြီးဟာခူရုံးလုတ်ခံရခြင်းကိုခူရုံးလုတ်ခံရမှန်ချက်ချင်းသိခဲ့ပြီးအာနာရှင်ဘရင်ကိုပြစ်တင်ပြောဆိုကတိုင်းပြည်ကနေထွက်ခွာသွားခဲ့တာပါ။အဲ့ဒီနောက်မှာတော့နရတ်သူမင်းတစတစပို့ပြီးဆိုးလာပါတယ်။ခမဲတော်ထိမ်းမြားပေးခဲ့တဲ့ကြာပန်းမင်းသမီးသားတော်နဲ့ဘာရွေးတော်တို့ကိုကွပ်မျက်လိုက်ပါသေးတယ်။အဖကိုတက်အကိုကိုတက်ဆွေမျိုးတွေကိုပါတက်ပြီးပကံသာသနာပိုင်ကိုပါပကံပြည်ကနေထွက်သွားအောင်လုပ်ခဲ့တဲ့နရတ်သူကိုပကံယဟန်တော်တွေကမကျေနပ်ကြပါဘူး။နရတ်သူကလည်းယဟန်တွေပုံကံမှာကိုကြောက်တာကြောင့်ယဟန်တော်တွေကိုရှင်းပြဖို့ကြံပါတယ်။အဲ့ဒီအခါမှာတိတ်တိကအမကယဟန်တွေကိုတတ်လျင်ပြည်သူတွေပါအုံကြွလိမ့်မည်။လူဝစ်လဲအောင်ကြံဆောင်ပါလို့တိုက်တွန်းပါတယ်။ဒီဖြစ်ရက်ကိုကြည့်ရင်အာနာရှင်တွေဟာဘတ်မတူရင်ကိုကိုကိုွယ်တဲ့ယဟန်တန်ကားကိုတော့မညာတဲ့ကြောင်းတွေ့ရပါတယ်။အမကြီးရဲ့အကြံနဲ့ပကံမှာရှိတဲ့မိမပြိုတွေကိုအဝဲအစားတွေရော့တီရော့ရဲဝှက်ဖို့အမိန်ထုတ်ပြန်ပြီးယဟန်တော်ရဲ့အနီးကနေဖြတ်သွားဖြတ်လာလို့စေပါရယ်ယဟန်အနှဲငယ်ကပဲလူထွက်တာကြောင့်မကျင်တတ်တဲ့နရသူကအတင်းအကျပ်ဖမ်းဆီးလူထွက်စေပါရယ်ဖမ်းဆီးခံရတဲ့ယဟန်တွေကလူမထွက်ခဲ့ကြပဲအသက်သာအသေးခံကြပါရယ်ယ
ยังหันหน้าตัวเมียมียาตีหัวจงกูช่างเดินจ้าราเจ้าพะกันจีมายังหันแต่งงากะมาชีตะเหล่าเนปาตัวบาร์เลยนั่นแหละตัวเมียงาเชฟกันเมนูยังได้พยายามใจกับพิจารณาเจ้าผู้บริโภคที่เกเรพยายามเสียดีเด็ดตาล้อเนพยายามจีจูโกตีโบสนาชีเกบาร์เลยไอ้ร้านเนี่ยได้ตัวพี่ตาเรียลุยอาโกต้องพิวบีพะกันจีมายังได้ตีชินีเร่ทำไมยังจีพยายามโกตีเกบาร์เลย พี่ดูเรื่องเลยเหม็นโซเหม็นเนี่ยพยายามกูซึ่งมาบ้าไปไหมเจ้าอยู่ยังเราเจ้าป่าวเองแกจะว่าเลยโอ้แต่ฉันเนี่ยจะเชื่อจ้ามาไอพี่อาเท่าลุยยานี่เนาะข้างสองไปยังเสียกูก็มีบ้าเลยไปยังเอ็ดราดยามมันแกน่าเจ้าพยายามจีก็ต่อยอยู่ในอภิมตะนายแกว่าบุไอรีเนี่ยมาทำไมยังจีพยายามลุยมีตัวยาเรื่องจังกูพี่พยายามยังสั่งงานน้ำยูพี่นี่ว่าเลย นราปฏิสิทูเมลัทมาพยาเวนอนาเปอเจ้ามาทำไมยันตีมาเทียมเนี่ยแต่เรียนต้องแค่รักกูสวยผิวบีทำไมยันตีพยาลูกคอยากันนี่กาลาจารอทำไมยันจีพยาพิลาเรลูสวาเรอาชาดมิโอการอนราดูเมหาใส่จะตามกันลูบานยันวันเอ็ดูพิบาตเรเชียงตะบีเรคารันโกลาตันเซนเจมาผิวบาบุเรไอรักกูอลาวสิทูเมลัทกา กลาบีกาสตาร์ทาร์เรกลาเมนต์มีกาจุยรอนาราดูโกอนาคามะแคนอวาบูนาราดูเลอนาคามะแคนเนกลาเมนต์มีโกกวบยาไลปาดเรเอรีอาจังโกปะเรคยาจีกาเมนต์มีเอคาเมโรกาติยารอนาราดูโกเลวเจมโบตุยเอกาวเชียวโกฮุยาเอียงซาวบีปะกันโกเซลบาร์เรเอียงซาวนาเรฮุยาริกาปะยิงโกไปเตยตัวเบเมโซบีปาลาเรดมยาวเนควายบีทูตาไลจาวาร์เร ปีรอตัวกูไรเลยอันนี้มาเบ็ดตีไรจาวาเลยกาลารีจารอกาลารีลายเอาลูกจันบีตีเกียร์จาวน้องลูเรก้ากาลาจ้าเมลูขอดึงจาวาเลยกาลารีลูกจันเซงก้ากูยังนอรีอันนี้มาทำไม่ยังเป็นเนื้อเกจ้าลูทำไม่ยังพี่อ่ะอันนี้กันนี่เด็กเซงทำไม่ยังพี่อ่ะลูมีดึงเกจ้าสูดคูเลชีวาเลยพี่อ่ะจีก้าปะกันมาดูเรจีมาส่งพี่อ่ะพี่เป็นเม พยาธิเอกายสิทธาเจ้าจีนโยเวมาสาวมาเด่นเดเวเนียตุโรมาทงทงไทยไทยมองมองมาไม่เพี้ยใจอะไรรู้สวาเลยอภากูตะอโกกูตะยังหันต่างอากูคุรงโลจีดูเรโกเนี่ยแม่ในสักเคเรอาณาเชนระดูเมียพวานิกงหามาลาปากเกวาบุอาณาชิเซอเฉยมาพลูเวียจิโลนายเทสินเนปิวมูนายมาซีจีดูเรการอนางเคดูได้เอา เมื่อสูบเมียในเนเวกว่าที่จะอยู่มาแทนเดนัวมาพิจารณาจังกูเพื่อใจฟิลิโอโกที่มาเวส่งต่อไล่อาวาเรชัน